မိတ်ဆွေတို့အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာဖြတ်လိုက်တဲ့ SMS တွေကိုပြန်ပြီးယူတဲ့ news net ကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ဒါလေးဟာအသုံးဝင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်တချို့အရေးကြီးတဲ့ message တွေကို short message တွေကိုမှားဖြစ်မိခဲ့တဲ့မိတ်ဆွေတငယ်ချင်းတို့လည်းရှိကောင်းရှိမှာပါခင်ဗျာအဲ့ဒီမှားဖြစ်မိတဲ့ SMS တွေကိုဘယ်လိုပြန်ယူရမလဲဆိုတော့ကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာမိတ်ဆွေတို့ကိုပြသသွားမှာဖြစ်ပါတယ် application လေးကို Play Store ထဲမှာတွားယူရမှာဖြစ်ပါတယ် Play Store ကိုဖွင့်လိုက်ပါပြီးရင်ဟောဒီ search bar နေရာလေးမှာကျွန်တော်တို့က SMS message လို့ရိုက်ရမှာဖြစ်ပါတယ် SMS message လို့ရိုက်ရမှာဖြစ်ပါတယ်ပြီးရင်ဒါကိုရှာကြည့်လိုက်ပါခင်ဗျာဒီမှာ messaging application တွေအများကြီးကြာလာမှာဖြစ်ပါတယ်အဲ့ထက်မှာကျွန်တော်မိတ်ဆွေတို့ကိုပြသမယ် application ကတော့ဒီ application ပဲဖြစ်ပါတယ် site ကသူက26 MB ရှိပါတယ်ခင်ဗျာသူ့ကို install သွင်းရမှာဖြစ်ပါတယ်သူ့ကို install လေးသွင်းလိုက်ပါမိတ်ဆွေတို့ရဲ့ဖုန်းထဲကို site က26ဖြစ်တဲ့အတွက်ကြောင့်ခဏလေးစောင့်အောင်မှာဖြစ်ပါတယ်SMS message application လေးဟာ install လုပ်နေပြီဖြစ်ပါတယ်ခင်ဗျာဒီနေရာမှာ open ဆိုလို့ရှိရင် open ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ application ကိုတန်းအောင်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ Play Store ထဲကနေပြန်ထွက်ပြီးတော့ဖုန်းမျက်နှာပြင်ကနေသွားပြီးတော့ application ကိုဝင်မှာဖြစ်ပါတယ်ခင်ဗျာဆိုပြန်ထွက်လိုက်ပါပြန်ထွက်ပြီးရင်ကျွန်တော်တို့ phone screen ကနေသွားပြီးတော့ application စီကိုဝင်မှာဖြစ်ပါတယ်အခုဆိုရင်ဒီ message application ဟာကျွန်တော်ဖုန်းထဲကိုရောက်လာပြီဖြစ်ပါတယ် application ထဲကိုဝင်ရောက်ရမှာဖြစ်ပါတယ် message application ကိုဝင်လိုက်ပါဟုတ်ကဲ့ application ဖွင့်တော့ဖြစ်ပါတယ်ခင်ဗျရေးထားတဲ့နေရာမှာ allow ကိုနှိပ်ရမှာဖြစ်ပါတယ်မိတ်ဆွေ allow ကိုနှိပ်လိုက်ပါခင်ဗျာဒီတော့မှာဖြစ်တဲ့အတွက်ကြောင့်ဒီ continue without subscription ဆိုတဲ့နေရာလေးကိုနှိပ်ရမှာဖြစ်ပါတယ်အဲ့နေရာလေးကိုမိတ်ဆွေဝင်လိုက်ပါ next ကိုနှိပ်ရမှာဖြစ်ပါတယ်ဒီမှာလည်းပဲ next ကိုဆက်ပြီးနှိပ်လိုက်ပါဆိုတဲ့နေရာလေးကိုမိတ်ဆွေအနေနဲ့နှိပ်လိုက်ပါခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းမှာငကူကပဲပါလာတဲ့ message လို့ခေါ်တဲ့ application နေရာမှာသူ့ကိုကျွန်တော်တို့ရွေးချယ်မှာဖြစ်ပါတယ်ဒီ application ကိုရွေးချယ်လိုက်ပါဒါဆိုလို့ရှိရင်ဒီနေရာမှာ set64 ဆိုတဲ့နေရာလေးကိုရွေးပြီး allow to receive SMS ဆိုတဲ့နေရာကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ် message application ကိုကျွန်တော်တို့ဝင်ပြီးတော့ permission ပေးရမှာဖြစ်ပါတယ်ဒီမှာ allow display over other apps ဆိုတဲ့နေရာလေးကိုကျွန်တော်တို့ဒီဘက်က on ထားပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့စီကိုဝင်တဲ့ message တွေအားလုံးဒီ application ထဲမှာရှိနေပြီဖြစ်ပါတယ်မိတ်ဆွေတို့ဥပမာအနေနဲ့ကျွန်တော်ဖုန်းဝယ်စင်မှာပါလာတဲ့ message application မှာ message အချို့ဖြစ်ပြပါမယ်ပြီးရင်ကျွန်တော်ဒီ application မှာပြန်ရှာပြမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဖုန်းမှာငကူကပဲရှိတဲ့ message application ကိုဝင်ကြည့်မှာဖြစ်ပါကျွန်တော် message အချို့ကိုကြည့်လိုက်ပါမယ်ဒီမှာကျွန်တော်ဒီ product ကဒီတစ်ခုကိုချက်လိုက်မယ်ဒီမှာတစ်ခုနှစ်ခုသုံးခုလောက်ကျွန်တော်မိတ်ဆွေတို့ဖြစ်ပြမှာဖြစ်ပါတယ်သူ့ကိုဖြစ်လိုက်ပြီးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒါကိုအစောက messaging application မှာတွားပြီးတော့ရှာမှာဖြစ်ပါတယ်အဲ့ဒီ application ကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ခင်ဗျာစောစောက default အနေနဲ့လောက်ထားတဲ့ SMS message application တွေကိုဝင်ကြည့်လိုက်ပါစောစောကကျွန်တော်ဖုန်းမှာ original ပါလာတဲ့ message application ထဲမှာဖြစ်မိခဲ့တဲ့ message တွေအားလုံးဟာဒီမှာကျွန်တော်တို့ပြန်ရောက်လာပြီဖြစ်ပါတယ်ဒီနေရာမှာကြည့်မယ်ဆိုရင်တော့ဒီမှာကြော်ညာလေးနည်းနည်းတော့ဝင်ပါတယ်ခင်ဗျာဒါလေးကိုတော့နည်းနည်းသိခံပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒါ close မလုပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ application လေးဒီကျွန်တော်တို့ရှိကိုဝင်လာတဲ့ message တွေအားလုံးကိုကျွန်တော်တို့ဒီမှာပြန်ကြည့်လို့ရပါပြီခင်ဗျာဟုတ်ကဲ့ကျွန်တော်တို့တစ်ခါတည်းမှာအရေးကြီးတဲ့ message တွေကိုပါပြီးတော့ဖြစ်မိတဲ့မိတ်ဆွေများရှိပါတယ်အရေးကြီးတဲ့ကိုပြန်ပြီးတော့ SMS တွေကိုပြန်ပြီးတော့လိုချင်တယ်ဆိုရင်
ဘယ်လိုသွားပြီးတော့ယူရမယ်ဆိုတာဒီနေ့ဗီဒီယိုလေးမှာမိတ်ဆွေတို့ကိုတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ